Hello guys အားလုံးပဲမင်္ဂလာပါဗျာ NHP ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ Aurea A Playful Journey လို့ခေါ်တဲ့ game တစ်ခုကြောင့်ကိုကျွန်တော် sharing လုပ်ပေးသွားမှာပဲဖြစ်ပါတယ်ဒီ game က PC ဘောက Pale War နဲ့တော်တော်လေးကိုဆင်တူပြီးတော့အခု Pale War Mobile Version လို့ပြောလောက်တဲ့အထိကိုတူတဲ့ game တစ်ခုလေးဖြစ်ပါတယ်ဒါကြောင့်မလို့ PC မစောနိုင်တဲ့ browser အတွက် Mobile Version ပေါ်မှာ Aurea ကိုစော့ပြီးတော့ Pale War ကိုလွှမ်းနေစိတ်လေးခဏလောက်တည်ပြောင်းလို့ရပါတယ်ဆိုတော့ game ရဲ့အကြောင်းကိုပြောလိုက်အောင် game က open world action RPG game မျိုးစားဖြစ်ပြီးတော့ sci-fi adventure ရဲ့ life simulation ရဲ့အပြင်မှာ sample လေးပါနည်းနည်းပါပါသေးတယ် game ထဲမှာတော့ system နှစ်ခုပါပါတယ်အဲ့ဒါတော့ Path system နဲ့ metaverse creation system တွေပဲဖြစ်ပါတယ် metaverse ဆိုပြောလိုက်တာနဲ့ own space own creation တွေအများကြီးပါတယ်ပြောလို့ဒီ game ကတခြား game တွေတော့အနည်းငယ်ထူးခြားတော့အမှန်ပါပဲAurea ကိုထုတ်ခဲ့တဲ့ကုမ္ပဏီကတော့ HK Hero Entertainment ဖြစ်ပါတယ် HK Hero Entertainment ကိုတော့ Crazy Action Sumo Dragon Software တွေကတော့တည်ပါလိမ့်မယ် Game ကတော့အခုမြန်မာနိုင်ငံမှာပါဆောက်လို့ရပါတယ်ဒါပေမဲ့ iOS တွေလုံးဝမရသေးပါဘူး Android version တည်တံ့အတွက်ပဲရပါသေးတယ်ဒါကြောင့်မို့လို့ iOS သမားရတော့ဆောက်လို့တော့အရမှာမဟုတ်သေးပါဘူး Game ရဲ့ file size နေနေရလဲ8GB လောက်ပဲရှိရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ space YAMU ရဲ့အတွက်ကြောင့်မို့လို့ story နေတဲ့ phone လေးမှာလည်းစုပ်လို့ရပါတယ်ဆိုတော့ game ရဲ့အကြောင်းကိုအစပိုင်းမှာကျွန်တော်ပြောပြီးဆိုတော့ကျွန်တော်မပြောခင်မှာ game ရဲ့ trailer လေးကိုအရင်ဆုံးတူတူကြည့်လိုက်အောင်game ရဲ့ trailer ကိုကြည့်ပြီးသွားပြီဆိုတော့ဒီ game ကဘယ်လို game မျိုးဖြစ်မလဲဆိုတာကျွန်တော်တို့နည်းနည်းပါးတော့ခံမမိပါလိမ့်မယ် game က open world ရဲ့မှာ Pale လို့ခေါ်တဲ့အကောင်လေးတွေကိုကျွန်တော်တို့က like share like ဖမ်းပြီးတော့ကျွန်တော်တို့ရဲ့ကိုယ်ပိုင် battle Pale အဖြစ်အသုံးချမလားဒါမှမဟုတ်ကိုယ့်ရဲ့ building မှာအလောင်းမွေးအကောင်လေးအဖြစ်ထားမလားဆိုပြီးတော့လုပ်ရပါတယ်ဆိုတော့ဒီ game မှာကဘာတွေထူးခြားလဲဘာတွေကောင်းလဲဆိုတော့ battle ဒီမှာတိုက်တဲ့အခါမျိုးမှာဆိုရင်တော့ Pale တွေကိုပြန်ပြီးတော့ကိုကစုံမလို့ပြီးတော့ချလို့ရတယ်ပြောမယ်တခြား alien တွေနဲ့တိုက်ခိုက်တဲ့အခါမှာဆိုရင်ဒီ build တွေကကိုယ့်အတွက်အကောင်းဆုံး teammate အနေနဲ့တစ်ခုဖြစ်လာမှာပါနောက်ချက်ကဒီ game က live simulation နဲ့ပါတဲ့အတွက် building လုပ်ရတာလေကိုကပြောဆိုဒီလက်တွေ့ဘဝနဲ့တော်တော်လေးကိုနီးစပ်တဲ့ပိုင်းတွေအများကြီးပါလိမ့်မယ်ဥပမာငားများတာတို့အိမ်ဆောက်တာကိုယ့်ရဲ့ channel ဒီ live service တွေအများကြီးပါလိမ့်မယ်brother ရောဒီ game ပေါ်မှာဘယ်လိုမြင်တော့နောက်ထပ်ဘာ game တွေလုပ်စီချင်တော့အားလုံးကို comment ထဲမှာရေးထားလို့ရပါတယ်